10,000. မမီမမီမပါပဲလေဘယ်လိုပြလဲ
俺爸妈抽根烟都得提前一天来给俺带过，抽根烟都得秘密对比抽烟。哎，你爸爸家里那边有些比较，俺们当地的高级出来吧。
အမြင့်မြတ်ပို့ပြနေတယ်အမြင့်မြတ်နာပြနေတယ်အမြင့်မြတ်တည်ရန်ရောင်ဆောင်ကိုသွားနေတယ်တဲ့ခန္ဓာကိုယ်ကြီးကထို့တူပဲဒီယုံနဲ့ဒီလည်းပဲပြည့်မဲ့ဆဲဖြစ်မဲ့ဆဲအမြင့်မြတ်ကိုယ်ကြီးတာအနိစ္စခရယချိန်လောက်ကိုပြခရယချိန်ကကုန်ခန်းပစ္စည်းနေတော့အနိစ္စမင်းနာမရူပယုံနဲ့ပါလို့ဒီခရယချိန်ကအမြင့်မြတ်ပစ္စည်းနဲ့ကုန်ကပစ္စည်းနဲ့ချင်းတော့အနိစ္စဩမမြဲဘူးဆိုတာကုန်ကပစ္စည်းနဲ့ယုတ်ရစီနဲ့ပစ္စည်းဤကိုယ်သဘောနဲ့ယုတ်နံယုတ်သဘောနဲ့သဘောအလုံးကအမြဲတမ်းတော်နေတယ်ဉာဏ်နဲ့မှသိပါသိစေပါအမြဲတမ်းတော်နေတယ်တော်ရဲ့ပြတ်နေတာလေးကိုဉာဏ်သိတယ်တိုင်းပြီးတော့သိစေပါပစ္စည်းပါလို့သိစေဒီစရာပစ္စည်းပါပြထားအဲ့ဒီလိုပြညာများအတိဉာဏ်ပါဖြစ်ပေါ်လာကြီးကစိတ်အမြဲစိတ်ထဲမှာအလုံးကြည်လင်ပြီးဖြစ်လာနေတယ်စိတ်ကကြည်လင်ကြည်တယ်ကြည်လင်လာပြီဆိုရင်ကျွန်တော်ကဖြစ်ဖြစ်မြေမှန်နဲ့မုံညာမုံညာကဆုံညာနဲ့ကင်နဲ့မဲလာဝင်ပြီးတော့နေမှာချမ်းသာကြည်စည်ပြီးမယ်တည်ရစားပါလေရှင်မပေါ်မှာဒီခါကဘယ်လိုဆိုလဲပါရှုခြင်းများ၌စိတ်ကိုစိုက်ကုသုံအားမှာပါ၏ဘောတော်ရဲ့မြေယာဘောခန္ဓာမှန်စွာမှတ်ပါ၏ကြောင့်ခြင်းခြင်းခြင်းမပြုတ်ခြင်းခြင်းခြင်းစိတ်ကိုမှတ်ပါ၏ဝန္ဒေဝန္တာခန္ဓာရာစီရန်ချမ်းသာခန္ဓာရာဒီကံမှာပါလေ၆ခွာရမှာจิตပေါ်လာတေညာစုဆိုင်မှာပါလေစုဆိုင်မှာနေရင်ဖြစ်နေမြင်ပြီးနေနေပါလေဒါရီယာကမထန်ရှိမှတဲ့ယောဂီပုဂ္ဂိုလ်ဒီတဲ့ရှုမစီယာစိတ်ကိုရှုစီယာနဲ့စိတ်ကိုစိုက်ကူးတိုက်ထားပါလေတရားအားထုတ်ပြီးထိုင်ပြီးဆိုရင်စိတ်ကလေးသူစီရန်ဖြစ်တဲ့ထင်ရှားတဲ့နေရာလေးစိတ်ကိုစိုက်ဘူးတဲ့ခါပါ။အင်းညာကပေါ်နေတဲ့ခန္ဓာကပေါ်နေတဲ့ပေါ်ခန္ဓာကိုအဲ့ဒီထင်ရှားနေတဲ့နေရာလေးကိုစိတ်ကိုစိုက်ပြီးတွေ့ချိန်လိုက်ပါညာလေးနဲ့နှာမီးတွေ့ချိန်တာ။အဲ့ဒီထားတဲ့နေရာဒီပေါ်နေရပေါ်ခန္ဓာပါယောက်ျားမဟုတ်ဘူးမိန်းမဟုတ်ဘူးဘုံသက်ပါဘူးပေါ်ခန္ဓာပေါ်နေတဲ့ပေါ်ခန္ဓာအဲ့ဒီပေါ်ခန္ဓာကြည့်ရတယ်သဘောလေးပေါ်ခန္ဓာကသဘောလေးအင်းသဘောတော်သဘောဘူးသဘောကြီးပေါ်ခန္ဓာသဘောအဲ့ဒီခန္ဓာလေးကြည့်လိုက်မရှိတော့ဘူးနေနေပြန်ကောင်းလာလေးပေါ်တော်လေးခန္ဓာလိုကြည့်နေပြန်အဲ့ဒါလိုပေါ်တဲ့နေရပေါ်ခန္ဓာအမှန်တရားတန်ကြည့်ပါလိထေရတ္တံတောက်ပြီးသဘောလေးထင်ပါစေ။အဲ့ဒီခန္ဓာကိုယ်ကြီးကကြည်နေရင်တော့ဖောက်ပြန်လာပြီ။ယုံကြည်လေးပါလိမ့်မယ်။ဟောလာဤကောင်သူကောင်ဒီကောင်အဇရောဝိတောသူကောင်ဒုတိယသတိကောအဇရောဝိတံပါလို့။အယမင်းတော်ဦးတဲ့ခန္ဓာကိုယ်တော်လုံးမှာကျန်တယ်ပေါ်လိမ့်မယ်။အင်းပေါ်ရတယ်။အနိကပေါ်ရတယ်ဝိလိပေါ်ရတယ်အဘိဓမ္မာလည်းပေါ်တယ်အဘိဓမ္မာလည်းပေါ်တယ်ခိတ္တာလေးညီတော်စိတ်နဲ့ပေါ်တယ်ခိတ္တာလေးရောရှိစိတ်နဲ့ပေါ်လာတဲ့မှာအဲ့ဒါပေါ်လာပြီရှိတော့တဲ့ယောဂီကကြောင်းရှင်တဲ့အသေးရှင်တဲ့အဲ့ဒီကြောင်းရှင်တဲ့စိတ်ကိုမပြောင်းပြန်တဲ့စိတ်ချင်းချင်းစိတ်ကိုလေးလေးလေးစိတ်ပါအေးချင်းတဲ့စိတ်ကိုမပြင်းတဲ့စိတ်တိုင်းနဲ့ပါကြောင်းရှင်ပြင်းရှင်မပြုတ်ပြင်းပြင်းရှင်စိတ်ကိုမပါပါအဲ့ဒီနော်အင်းရဲ့စိတ်ကိုမပြင်းနဲ့ပြင်းရဲ့စိတ်ပေါ်လာလို့ရှိမှပြင်းမပြင်းနဲ့မလုပ်နဲ့အရှိတယ်မပြောင်းနိုင်ဘူးဒီကံပြီးတော့ကြောင်းညာဆက်ပြီးမှပါလိပြင်းစိတ်ကလေးကိုရှင်းစိတ်ကိုမဆင်းပါလိဟောပြင်းနေပါပြတ်ဟောပြင်းနေပါပြတ်တက်တော့ပြင်းရရှင်ရတော့ကြောင်းညာစိတ်ပေါ်လာကြောင်းညာစိတ်ကြောင်းညာရှင်ရတော့ဖြစ်ပါမယ်စိတ်မှပြင်းစိတ်မှပြင်းတော့ဒါကိုတတိယနိုင်ငံကြီးလို့ဆိုတယ်
ထပ်ပြီးတော့ပေါ်လာတဲ့အခါခန္ဓာကိုယ်နဲ့ဝေဒနာကြီးပေါ်လာတဲ့အခါမှာဝမ်းနဲ့ဝမ်းသာခံစားတာသိကြမှာပေါ့။ဘာနဲ့ဆရာကြီးပေါ်လာတဲ့အဲဒီတိုင်းပိုင်ပိုင်ပိုင်နဲ့တိုင်းဒီကံပါလေပါတတိကတတိကအဲဒီဝမ်းနဲ့ဆိုင်ကုသလားကုသလားအကုသလားပြန်ပြီးလိုက်။ဒါကဝမ်းသာပြီးပြုံးပြီးနေတဲ့ဒီနေရာတဲ့ခါနဲ့မင်းမင်းနဲ့အဲဒီဝမ်းသာစီကိုလည်းစေကုနာပါလေစေဝမ်းသာတော့ဘာလဲ။ပြန်ကြည့်လိုက်ပြန်ကြည့်လိုက်ဝမ်းသာစီပေါ်လို့ပြန်ကြည့်စီမစီမတွေပါ။ရှင်းရတဲ့ခန္ဓာလေးခန္ဓာလေးချမ်းသာတဲ့ခန္ဓာလေးခန္ဓာလေးခန္ဓာကိုရှင်းရချမ်းသာခန္ဓာနဲ့တော့မင်းတိကံပါပါစီရင်ချမ်းသာခံစားတိကံပါပါအလုံးစီရင်တဲ့ဒုက္ခဝေဒနာယောကျိုင်းပေါ်တိကံပါပါဆက်တာလိုက်တာဒီဆက်တာတဲ့ဘောကလည်းတိကံပါဆက်တာအားလုံးကလည်းစီရင်စီရင်တဲ့စိတ်ခန္ဓာပြေခန္ဓာပြေချမ်းသာစိတ်ခန္ဓာပြေခန္ဓာပြေပြီးတော့၆ပါးပေါ်လာတာ၆ပါးမှာဖြစ်ပေါ်လာတိကံစိတ်မှာပါသာသာရှိရနော်အစီစက်ဘုရားဒီစီပေါ်မြေစီတိတယ်ဒီရည်ရည်နဲ့ကြက်တောတမှာညာစေညာနော်တာနာတိတော့အာယုဘာကျာစီဘုရားတန်ရတဲ့တတိယမြေကြီးဒါကိုမြေစီပေါ်ရင်မှတိကျာစီပေါ်ရင်မှတိနာတိပေါ်ရင်မှတိစာတိပေါ်ရင်မှညာနာပေါ်ရင်ပေါ်ရင်မှတိကျာစီကိုပေါ်ရင်တိအဲ့ဒီ၆ပါးမှာဖြစ်ပေါ်လာတေချာစိတ်ကဘာရာဒီကမြင်းမြင်းမြင်းရုပ်ချင်းမြင်းစိတ်အောင်မြင်းခင်မြင်းစဉ်မြင်းခတ်တတိဆိုင်ချုပ်မှာတော့ဘောစီချင်းမြင်းစဉ်နဲ့မြင်းစဉ်ချုပ်အောင်ညာမာမြင်းပရိယာဝကအချိန်လမ်းလာဤကနေပါဘူးကြားကကြားမြင်းတတိချင်းကြားမြင်းစိတ်အောင်သာရုပ်ချင်းကြားစဉ်ကြားကတတိဆိုင်ချုပ်လိုက်မှာဘောစီချင်းကြားတဲ့နာယုစာကြားစဉ်တော့ညာညာမာညာမာမြင်းဟောနာစဉ်နာယုနာစဉ်နာယုနာစဉ်နာယုစာစဉ်နာယုအောက်စဉ်နာယုတွေ့ချီတဲ့နိုင်ဟောမြင်စေနိုင်တဲ့အခါအဲ့ဒီပေါ်လာတဲ့ပေါ်လာတဲ့မှာတိကျမှုရှိပါလိမ့်အာမောဆောင်ပါအဲ့ဒီတိကျချီအကုတွေအကုန်ဆုံးနေတဲ့ကုသိုလ်စိတ်တွေနဲ့ဖြစ်နေတယ်စုဆိုင်မှုမှာအဲ့စုဆိုင်မှတ်တယ်စုစုဆက်တဲ့အခါမှာတိုင်းမတိုင်းမတိုင်းမတိုင်းဘာလို့မြင်ရမှာလဲအဖြစ်အပျက်ကိုမြင်ရမယ်တိုင်းကမရှိဘူးဖြစ်ပြီးတော့အဲ့ဒီတော့ဒီကမရှိဘူးပြေတော့အဲ့ဒါဖြည်းဖြည်းချင်းသဘောလေးကိုနင်းမှန်ရလို့ရှိရင်ဘုံညာဆုံးညာရောက်တယ်ဘယ်ညာကမလေးပါချမ်းသာကိုပြီးမယ်လို့တန်းတော့ပြီးတော့ဇင်းညာချီမှာဖတ်စရာဟောဒါရယ်ဆိုရပါအဲ့ဒါညာနာဣတိညာခြေတော်ပါတိဩဒီမတိခြေရင်မှတ်ရင်ရှိပါစေမြေတော်ဘုရားနေပါများကြည်ရစီမံရေကြွားနာလန်းတာရှာနေတာတေးတာစောင့်ကြည့်နေကြွားစေလန်းစေရှာနေစေပြောင်းလဲနေတာပါစေရှိကရုံနှချုပ်ကြံအမှန်ပြပါစေရှိကဖြစ်ပြန်မင်းညာဆက်တိရရနေပါစေရုံနှဆိုးခြင်းပြန်ကြောက်ချုံဆုံးပြပါစေ။ဒါဝိပဿနာဉာဏ်အားပေါင်းမှု။ကမဏအားထုတ်တဲ့ယောဂီပုဂ္ဂိုလ်ဟာ။ဟော။ဘေလံ၊ဉာဏ်၊ဘေရောဏ၊ညာဘေကံ၊နာ၊ဖြည်းဖြည်းနာမ။ခြေလမ်းကိုစစ်ပါစေ။ခြေလမ်းမှာဉာဏ်နဲ့ခြေလမ်းမှာတွေ့တဲ့။ခြေလမ်းမှာလည်းခြေလမ်းဖြစ်ပြီးအခြားဖြစ်ပြီး။ဖြစ်ပြီးခြားပြီးဖြစ်ပြီးရှင်ဟောသံဃာပါလေ။လာနေဒီကြီးဒီချောင်းလေးဒီကြီးလေးကအမကလေးနဲ့တိုင်းပြီးတော့အမကလေးရဲ့ဆောင်းလာအမယောဂီရောင်းလာရှိတယ်ခေယောဂီဈဉာမဆိုရင်တိုင်းဆိုခေယံမှာအောက်စီမှာအရင်ရောက်အဲ့ဒါတည်းချောင်းနေရာလေးကအမဆူမတ်မဆူမအောက်စီမှာအတိစီမတ်ဆိုအတိစီမတ်အမကခိုင်းလာလို့ခန္ဓာလို့ရမှာကလေးကိုဖတ်ပြီးအဲဇင်းရမှာပါဆိုဇင်းရမှာအောင်းအောင်းရှင်းတယ်။ဒီခန္ဓာလေးသာရှိဘောလေးတော့ကြည့်တော့ပြည်ပြန်တန်ဇင်းမှာအောင်းအောင်းနေတယ်။ဇင်းရကြီးမှာအောင်းအောင်းလို့ဝင်နေတယ်ဇင်းရမှာဇင်းရမှာ။အဲ့တော့ရှင်းမှုလေးစားရ။တရားလို့ရဖို့ရှင်းမှုလေးစားရ။တော့လည်းဒီတော့လည်းဇလုံးကို
လေးစားရတဲ့နိုင်ငံအမှုထားရတယ်။အဲဒီကပြောနေတဲ့စကားလုံးကိုမလေးစားဘူးမလိုက်နိုင်ဘူးဆိုခွင့်ရတယ်အဲ့ဒါဖြစ်တယ်ပုံရံကျန်တော့တဲ့တရားနဲ့ပတ်သက်ပြီးပုံရံကျန်တော့တဲ့ကိုယ်စကားနားမထောင်အဲ့ဒီပုံလေးဆိုတဲ့နားမထောင်လေးဆိုတဲ့အမြင်ကလည်းတရားရဒီတရားကြီးဖြစ်စီတဲ့ဆန်တရားကြီးကြီးပြေးနေတာဒီတရားကြီးရှိဖို့ဒီနေရာဒီကိုလာမှာလည်းရရှိဒီကိုနာရပါတယ်ပုံပြီးဒီနေရာရှိမှာဒီနေရာလေးမှတ်တယ်ပေါ့ဒီမှတ်ဖို့ဒီကြိုက်ပါလို့ရှိကိုနာမှာနေရာလို့လဲဖောက်ဖို့ရတယ်လဲတာဟာရောနဲ့ဆယ်ရောတာဟာရောများဆောက်ချုံရတယ်လဲအနိစ္စမှာမိမိတဏ္ဍာမှာဉာဏ်လေးဖြစ်ခွာရတယ်လဲဒါကြောင့်မလို့ခြေရန်ဉာဏ်လေးမှာဒီလာပါမှတ်စစ်ပါစေဒုတိယဟောဒီမရှိရှိလေးမှတ်လို့ရှိပါစေတောင်းကြည့်ပါလိမ့်မယ်ကျောင်းရရှာကုသမေနာမကုသမေနာလေးတော့6ခါပဲကြည်ပြီးတော့ကြည်ပါမြေတော်ကိုရှာ၄တောင်းများကြည်လေကြည်ရရှိမှပြီဟောကျွားလေရလေးလမ်းလေရလေးရှာမြေတော်လာလေးတိချဆောက်ကြည့်ပါကျွားတာလမ်းတာရှာမြေတာတေချာဆောက်ကြည့်ပြီအတက်ဖြတ်ပြီးဆောက်ပြီးဆောက်တော့ရစီပါကျွားတာလေးကျွားကြည့်ပြင်နာလေးသန္တာလေးကတန်းစေကနာတန်းပြီးတန်းနေရတယ်တန်းနေတဲ့တာမြင်ဆရာလေးကဆန်းလေးချစားပြီးနေတာမြင်ခြေကြီးတစ်ပါးမြင်အဲ့လိုတောင်းလဲနေတာမျိုးကိုမြင်ပါစေအဲ့ဒီမြင်တာဒီဒုညံပါပါဘယ်ဆရာရှိကဒုညံလေးကြွားကြည့်ရစီကြွားမှဒုညံပါတယ်လို့ရှိဖြစ်လက်ရစီတန်းစေကနာဒုညံပါတယ်လို့ရှိဖြစ်ဆရာရဲ့ဆရာတော်ဆန်းနေတယ်အဲ့ဒီရုံနဲ့ဘာလို့ရှိတယ်ဆိုတဲ့ပုံမျိုးကိုဉာဏ်နဲ့ကြည့်ကမ်းဆောင်ကြည့်တာဆောင်ကြည့်တာဒါကြောင့်မို့ရှိကရုံနဲ့ချုပ်ကြောက်မှအာမန်ပြီးပါစေရှိကဖြစ်ဖြစ်နဲ့ညာဆဲ့ဟောအဲ့ဒီလိုရုံနဲ့ချုပ်ကြောက်သွားတာလို့မြင်နေကြည့်ချုပ်ကြောက်အစာကိုချုပ်ကြောက်အစာကိုဒီကံကြီးလေးနဲ့ဖြစ်တဲ့ပြည်လက်ဖြစ်တဲ့အဲ့ဖြစ်ဖြစ်နဲ့ဆက်နေတဲ့ကိုမြင်ရပြီးမေတ္တာပစ္စာပဲဝါနာမေခေါ်အဲ့ဒီနိဗ္ဗာန်ဝိပါဒနာမြင်ရစေလို့ရှိဒီဉာဏ်ကြီးအမြဲတမ်းသိတဲ့မြင်ပါစေမြင်မှဉာဏ်ကြီးဉာဏ်ကြီးနဲ့ဘုံဉာဏ်ပေါ်ပြီးတော့ဆုံးဉာဏ်ကိုဆက်သွားလို့ရှိဖို့ဖြစ်ဖြစ်တုံးပြီးတော့ဖြစ်ဖြစ်ဆုံးရဲ့ဒီရောကသစ္စာတွေကိုကျေးဇူးပါပြီမယ်လို့ဆိုတယ်ပြီးတော့ဇူဇာချစုယောဂီတို့နမောတောယောဂီအမြတ်တတိထာကျိုးစားခြင်းကြပါဟောအဲ့ဒါလေယောဂီအမြတ်တတိထာကျိုးစားခြင်းကြပါဝေဒနာတန်ချက်အခံခဲတောင်းလျက်ရုံးရက်ပြီးဝေဒနာတန်ချက်ဘယ်လိုခံခဲချူမှန်ပြည့်စင်လက်မှန်ရပြီးဒီမကန်းခြင်းချုပ်လိုက်ပြီးဉာဏ်စင်ပြတ်တော့သည်အယုတ်ကြီးခြင်းအသာကြီးရှုနေလုံးလာပြီအလဲဘုံမှာခန္ဓာရာသာနာကြည့်နေပြီမကျမ်းမှာကခန္ဓာရာဒီထက်မှာကဟိဆောင်းလွဲမယဝိဒုက္ခမောရှပြိယမိဝိပဒနာမျက်ဓမ္မဧကံဝိရောမိလုံးလာမယလုံးအားတို့အာဟောပေါင်းရောက်ပြီပေါင်းရောက်ပါမှာဝိဒုက္ခလွတ်ရသတိမိတရားမပါဧကောကဝေရာမပါတိထိုကြောင့်မြေရှင်သူတော်စင်အလင်းဖြစ်နေပြီဒုညံအားလည်းမှာဒီယောဂီတဲ့တတိသာဝိသုဒ္ဓပါတိဝိညာတယတိတိကအင်းခဏပါတတ်ပါလေအခံဖြစ်လာအောင်ထိုဒီကြောင့်ပါတတ်တယ်ထပြီးပြန်ပါတတ်ပါမယ်အဲ့လိုပေါ်လာတဲ့ဝေဒနာတန်ချက်လေးကိုဒီကံပြီးတော့အာသုဘကြီးတရားမြဲနဲ့ယုံချွတ်တတ်ပါတရားမြဲနဲ့ယုံချွတ်ပူဇော်ပါဘယ်လိုခံခဲ့ချိမှန်တဲ့ကိုချိမှန်နေတဲ့အာယုန်ကြီးမပစ္စည်းတည်နေချိပွဲမှာပစ္စည်းနေအမြဲမပဲတရားသက်စစ်နေပြီးတော့ပါပါဘီအဲ့လိုဒီမခံခြင်းနဲ့ဆော့ချလိုက်မယ်ဝေဒနာကိုအချုပ်ပြလိုက်မယ်ဆိုရင်မိမိအားလုံးဉာဏ်ရည်ကြီးတက်တော်တက်တော်ဖြစ်စီဉာဏ်မတွေ့တော့ဘူးဥပဒနာဉာဏ်မဖြစ်တော့ဉာဏ်
딱 얼굴에다 칸이 나서 도와주려고 해요. 아니, 칸이 가마, 아, 여기지, 아다, 주리, 도나기. 아, 여기지, 아, 뚜리, 칸밥이, 아, 나리, 뒤에 밥이, 아, 이리 쏙밥이. 아니, 우리 아들이 가마, 마야오네. 우그마니, 캔, 어, 아베리, 우마. 내 예쁘, 영광을 쓰기, 내 예쁘, 우징을 쓰기. 도로, 미가, 미리. 我那天当兵，一个人没当兵，啊，吃嘛没当兵，看到我没当兵的呀，没得没得了。你在那边为？哎，没有为呢，你呀？啊，媳妇儿啊，干的，该包的包起，啊，媳妇儿啊，要不呢？就比较讲伊，阿拉爹那个，爹要啥，娘要啥，多少钱？到娘回家，娘回来要你。
ู้สีกองเกลียดที่เช่นสิ่งใดจะยังสิ่งนั้นก็จะเป็นมาอาผู้สีกองเกลียดเล็กตัวเกลียดมาเกลียดที่มันกำลังอันนี้กระจายที่มาสิ่งใดก็ได้ทุกทีสอบคนที่เช่นเพราะฉะนั้นอาผู้นี้อาผู้สีอาผู้นี้มาสุ่ยที่ใดมาเกลียดก็อาเป็นอีบ้ามาของอยู่ที่อาผู้สีกันนั่นสุ่มแต่ในเมื่อสุ่มนั่นสุ่มสองสีกันอาผู้มาเป็นสุ่ยทุกทีอาผู้สิ่งใดก็ได้อะไรต้องการจะดูดีแต่ที่ยากกว่าการที่พี่กับน้าชาวบ้านเจ้าหนี้เนี่ยมันช่วยได้ไหมมันคงดีได้ไหมแต่ยังไม่รู้มันสิ่งเช่นมาโบราณโมอาโยรุดีกันเลยเอ้ยกันยุดีมันต้องอาบุตรพี่เนี่ยมันคงดีไปดีฮะมันคงอะไรมันคงอะไรมันคงอะไรไปแต่เราไม่ดีสิ่งใดจะได้ชิมอะไรอาบุตรสิ่งดีเมย์เนี่ยสิเอ้ยเมย์เนี่ยสิ่งดีอันนี้สิมาสิกันสิกันสิกันการที่เกี่ยงกันดีกันอย่างไอ้เมียที่อาบุตรมาคงดีแต่ยังชิ้นชิ้นตอนเลยอ่ะแต่ข้าราชการที่จะเรียนรู้มาลูกเรียนรู้สิพยายามดูแลกันไปลูกว่าลูกว่ามองยิ่งลงก็ไม่สนใจที่นี่เราสิ่งนี้เราว่าอีแต่พี่จะทำลูกว่าได้เพียงลูกว่าได้มองเพียงที่อาบุตรจริงช่วยยังมาลูกเรียนทุกอย่างเลยบริวารบ้านเราเมียเราไม่รู้จริงเราว่าเราทำอะไรจริงเราไม่รู้ไม่ชอบเมียที่จะสิบกระบาดเมียที่วิ่งเอาดีที่วิ่งเอาของเราว่าที่เราทำที่มันที่เป็นที่อาบุตรที่ชี้เอาเราเมียไอ้เราเมียสิ่งตรงเนี้ยเมียเนี่ยจะอยู่สิ่งนั้นสิ่งตรงเนี้ยจะมีสิ่งที่ชี้สิ่งนี้เราอยู่ที่สมาจะมีก้อนเนี้ยอายุจะมีผมผู้ก้อนอายุนี้พอนึกดูปฏิญญาจริงๆแต่ข้าเนี่ยอนุโลมปฏิโยต้องได้ไปเรื่องต้องได้แต่ทำไมต้องมาเรื่องต้องได้ไปเรื่องมันรู้ยากเรื่องไหนต้องมาครับอันนี้จะเดี๋ยวก็อันนี้จะอันนี้จะเดี๋ยวก็เนี่ยนี่สักโอ้มีอะไรกันนะสีอะไรกันนะสูบีอะไรกันนะสูบีอะไรกันนะสีอะไรกันนะมีอะไรกันนะไอ้เรื่องกันนะกูท้าวไปแล้วแต่ว่านี่สักมีอะไรกันทุกคนสิ่งใดข้างนั้นอาศุมีอะไรข้างนั้นปฏิโลมามีอะไรก็อาศุมีอะไรข้างนั้นสิ่งใดข้างนั้นมามีอะไรข้างนั้นที่บ้านต้องเชื่อเราอันนี้ตรงไหนปฏิโลมามีอะไรก็ได้ตัวเองในตัวมากูอันนี้ตรงอาศะอันนี้สัตว์ตัวนั้นนะเนี่ยมาลูกโคตรการตัวนี้บัดซักโออันนี้สัตว์ตัวบ้านเนี่ยมาบ่เป็นเนี่ยมาบ่เนี่ยบัดซักโอ้ยนี่มันมีอันนี้สัตว์ตัวบ่กูที่อ่ะโอ้มามีอะไรข้างกูมีอะไรได้เสียในฐานะกูเสียในเดียร์ได้หรือเปล่าวะโอ้เสียในฐานะกูมีส่วนไหมส่วนใหญ่ได้หรือเปล่าวะนี่ก็มีปฏิกรรมมีโอ้ส่วนใหญ่ในฐานะกูเยอะกูมาไปในฐานะกูมาไปทุกตัวหรือเปล่าวะเสียในฐานะกูเสียหรือแก่หรือเปล่าวะโอ้มาไปในฐานะกูมาในฐานะเอ็ดเพียงมีอะไรตรงไหนบ้างเสกอะไรเสกอะไรนั่นในตรงนั้นมีฐานะกูยังจีฐานะยังจีข้าเรียนเนี่ยจะกำลังสิ่งใดครับผมเนี่ยในวัยที่ว่าเนี่ยเนี่ยสุขีตัวเนี่ยกำลังสิ่งใดไม่ได้สุขีกำลังสิ่งใดแต่การแก้ตัวเนี่ยจะกำลังเนี่ยจะกำลังอยู่กำลังเรียนหรือว่าอะไรอีกบ้างเนี่ยเนี่ยรู้มาว่าแก้ตัวไม่มีการเนี่ยอาจจะกำลังชอบมีอยู่ตัวเนี่ยแบบเนี่ยตัวเนี่ยเนี่ยคือสิ่งต้องสิ่งแต่ลูกฉันทำดีคือสิ่งต้องแต่ลูกทำดีอัตโนมัติความเป็นสุขแต่ตามเรียนรู้เนี่ยฉันทำดีเนี่ยအဲ့ဒါမျိုးသတိရောကမ္မဋ္ဌာန်းအားလို့ရှင်းပြီးလည်းငင်းအကျိုးများအတူတူကြောင့်လို့ဒါတော့ဒီကံတော့ကြောင့်လို့အဲ့ဒါယောဂီပုဂ္ဂိုလ်ကဘုရားရှင်အာရမပြည့်တဲ့အခါမှာဒါဆိုပဲဆုံးမတဲ့ညာတော့အိလိစာကတံဖို့ထားပြီးတော့ရှင်းလုံးချင်းသုံးသပ်ခြင်းဆင်းရဲခြင်းပွားများခြင်းနဲ့မိမိဘဝကိုပါလိုက်ရမယ်နာလုံးသားကိုအလားစင်ရပါမယ်။အော်လားစင်ရပါလေ။နာလုံးသားကိုအလားစင်ရပါမယ်။တံတော်ဘောလားစင်ရမယ်။နာလုံးသားကိုအလားစင်ရပါမယ်။ဘုသူဆုံးမနေ။အေးမဲ့ဆောင်နေတဲ့ဆုံးမတော်တရားတော်ကိုဖြင့်နာလုံးသားကိုအလားစင်ရပါစေ။အလားစင်နေကြပါစေ။လို့ဟောပြောညွှန်ပြရင်းနဲ့ခဲဒီအထံဒီနာတော်မြတ်ကိုပူဇော်ပါကြမှာဖြစ်ပါလေ။
Yeah.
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 Yeah.